ကျွန်မနေ့ညကဖြူကျော်ရဲ့လက်ပွေနေနေဆိုရယ်စာအုပ်လေးပြီးသွားတယ်အဲ့ဒါနဲ့ review လေးရေးခြင်းကောင်းမယ်ပေါ့နော်ဒီစာအုပ်ထဲမှာအချက်အလက်တော်တော်များများလည်းတွေးလိုက်မြင်လိုက်ရတယ်အဲ့ဒါပြီးတော့ကိုယ်အမြင်နဲ့တူလားမတူလားသူလုတ်သွားတဲ့ဟာတွေကိုလက်ခံလားလက်မခံလားဆိုတာမျိုးတွေစဉ်းစားဖြစ်လိုက်တယ်ပေါ့နော်တချို့ဟာတွေအဲ့ထဲမှာဂျပန်နိုင်ငံရဲ့အဲ့လို lifestyle ပုံစံတွေပါတယ်ပြီးတော့ aging population problem ကိစ္စတွေလည်းပါတယ်ပြီးသူတို့ရဲ့ဟိုလူတွေရဲ့အတ္တကြီးရဲ့စိတ်ရဲ့နောက်တစ်ခုကသူတို့အပြစ်မရှိခြင်းမူပြောရမလားအပြစ်ကိုကြေအောင်လို့လုပ်တယ်ပြောရမလားဒါမို့အေးပေါ့အဓိကတော့သူတို့ guilty feel မရကြတာဗျာ guilty feel မရကြတော့အလိုအပြစ်ကိုသူတို့နေသူတို့ဟန်နဲ့အကျွေးဆက်တဲ့သဘောမျိုးတွေလောက်ကြတယ်ပေါ့နော်အဲ့ဒါပြီးနောက်တစ်ခုဘာတွေးရလဲဆိုတော့ relationship ပေါ့နော် relationship မှာတကယ် language တူပြီးတော့တကယ်ချစ်တကယ်သဘောကျဒိုးဒူးပေါန့်ပတ်အလုံးလုံးတာအလုံးလုံးတဲ့ couples နဲ့ဒီတိုင်းမဲ့အသက်အရွယ်တစ်ခုရောက်လို့လိုအပ်ချက်တစ်ခုကြောင့်မို့လို့အိမ်ထောင်ပြူရတဲ့ပုံစံနဲ့အိမ်ထောင်ပြူလိုက်ရတဲ့ couple သူတို့ရဲ့ကွာခြားချက်တွေကိုလည်းမြင်ရတယ်ပေါ့နော်ပြီးတော့အဓိက families တွေပေါ့နော်သူတို့ရေးထားတယ်မှာကျွန်တော်သဘောကျတဲ့စာကြောင်းလေးလည်းပါရဲ့ဗျာကျွန်တော်လည်းနည်းနည်းဖတ်ပြမယ်တချို့အသုံးနှုန်းလေးလှတာလေးပေါ့နော်ပြီးနောက်ဆုံးဒီထဲမှာဘယ်လိုပါသေးလဲဆိုတော့အေးဘာဒီနားလေးကတော့ spoiler လို့ဖြစ်သွားမယ်ခင်ဗျာမပြောတာကောင်းပါဘူးဒီထဲမှာကျွန်တော်သဘောကျတဲ့ဟိုစာစုလေးဟိုသူအသုံးနှုန်းလေး usage လေးတစ်ခုပေါ့နော်သူပတ်ဝန်းကျင်မှာရှိနေတဲ့လူတွေအနေနဲ့အဲ့ဒီအခြေအနေကိုနားလဲနိုင်ဖို့ခက်တယ်ဆိုပေမဲ့အဓိကအရေးကြီးတဲ့အချက်ကအဲ့ဒါကိုနားမလဲနိုင်ဘူးဆိုရင်တော့ငါတို့ကသူတို့တွေကိုလေးစားသမှုပြုနိုင်ရမယ် respect ပေါ့နော်ကျွန်တော်တကယ်လိုအပ်ပါတယ်အဲ lifestyle ပေါ့နော်အလုပ်တွေအရန် competitive ဖြစ်တဲ့ခေတ်ကာလကြီးမှာလူတွေကအလုပ်ကိုပဲစူးစမ်းပန်းချာလုပ်ကြတယ်အလုပ်အတွက်ပဲအချိန်ပေးကြတယ်အလုပ်ကိုပဲတအားစူးစမ်းရင်းနဲ့အလုပ်ပေါ်ပဲတစ္ဆာရှိရင်းနဲ့ကိုကိုကိုဂယူဆိုင်ဖို့ကိုကိုကိုငဲကြည့်ဖို့ကိုနမ်းမှရှိရဲ့ကိုအိမ်ထဲမှရှိရဲ့မိသားစုဝင်တွေကိုဂယူဆိုင်ဖို့သူတို့ကိုကြည့်ဖို့ပေါ့နော်အဲ့ဒါလေးတွေလက်ဟာသွားတတ်တယ်အဲ့မှာမိသားစုတွေဘာဖြစ်လဲဆိုတော့ဘွန်လွတ်သွားတယ်ပေါ့နော်အဲ့ဒီမှာစာတွေ့ပြီအိမ်တွေနေထိုင်ကြသူအားလုံးတွေစိတ်ပိုင်းဆိုင်ရာအနှောင်ဖွဲ့များပြတ်တောက်နေကြသည်အိမ်တွေမိသားစုစိတ်သက်မိသားစုတန်ရောစဉ်ဟူ၍မရှိကြပြီအဲ့လိုမျိုးအလုံးလုံးတဲ့လူကလည်းကိုယ်လုံးပဲကိုယ်ဂယုဆိုင်နေမယ်ကိုယ်အိမ်မှာရှိရဲ့လူတွေနဲ့ဂယုတဆိုင်မရှိဘူးစကားပြောပြတာသူနဲ့အချိန်ပေးပြတာမရှိဘူးဆိုရင်တော့ဘလို့မှဘွန်ဖြစ်လာစရာအကြောင်းမရှိနိုင်ဘူးပေါ့နော်အဲ့ဒါတော့ family ကိစ္စနောက်တစ်ခုကျတော့အဲ relationship ကိစ္စမှာတကယ် language တူပြီးတော့နှစ်ယောက်သဘောတူနှစ်ယောက်ဟိုဒူဒူပေါင်းဘက်စူးစားတယ်တယောက်ပေါ်တယောက်ငဲ့ညာတယ်လှုပ်ပေးတဲ့ couples နဲ့ဒီအသက်အရွယ်တစ်ခုရလာလို့ဒါအိမ်တော်ပြုတ်တဲ့နေဆိုပြီးယူလိုက်တဲ့ couples တွေရဲ့သူတို့ရဲ့ခံယူချက်တွေအမြင်တွေသဘောထားတွေကလုံးဝကွဲသွားတယ်ဘာမှမဆိုင်ဘူးဗျာသူတို့အချင်းချင်းမှာဘာဘွန်မှလည်းမရှိဘူးဟိုချစ်ချင်းမြတ်တာလည်းမရှိဘူးငဲ့ညာမှုလည်းမရှိဘူးကိုချင်းစာတရားလည်းမရှိဘူးဗျာအဲ့မှာဘယ်မှာဘုသူသွားထိလဲဆိုတော့သူတို့နှစ်ယောက်တင်မဟုတ်ဘူးသူတို့ကလေးရလာတဲ့အခါမှာအဲ့ကလေးမှာပါသွားထိတယ်တတိခိုက်တယ်ပေါ့နော်သ
တို့အချင်းချင်းအဆင်မပြေတာရောအဲ့လိုမျိုးအမြင်ယူဆတွေမတူဘူးကောင်းမွန်တဲ့မိသားစုတစ်ခုကိုမတည်ဆောက်နိုင်တဲ့အတွက်သူတို့နှစ်ယောက်တည်းမကောင်းသူတို့ရဲ့ကလေးရင်သွေးငယ်အထိပါသွားထိခိုက်တယ်အဲ့ရင်သွေးငယ်အထိအတွက်ကိုဘလောက်ထိအန္တရာယ်တွေကြီးမားတယ်လဲဘယ်လိုပြဿနာတွေရှိနိုင်တယ်လဲဆိုတာစောင့်ထဲဖက်ကြည့်ပေါ့နော်တို့ရ spoiler ဖြစ်သွားလိမ့်မယ်အဲ့လိုပေါ့နော်အဲ့ဒါပြီးရင်အဲ့ဆောကပြောတဲ့ aging population problem ပေါ့နော်ဂျပန်မှာကအသက်ရှည်ကြတယ်အသက်ကြီးရဲ့လူတွေအများကြီးရှိတယ်ဆိုတော့ကျွန်တော်တို့အမြဲမကြာခဏကြာဘူးနေကြဗျာဒီစာအုပ်ထဲမှာလည်းပါတယ်အဲအဖိုးကြီးဖွားကြီးတွေအသက်ကြီးရယ်နောက်ဆုံးဘယ်လောက်ထိကြီးသွားလဲဆိုတချို့ဆိုရင်ဟိုတငယ်ပြန်တဲ့အနေထားတဲ့အထိဖြစ်သွားတယ်ဟိုအစပိုင်းမှာကျွန်တော်ပြောခဲ့တဲ့ကိုပြုထားတဲ့အတိုင်းအထပ်တူပြန်လုံးလိုက်တိုင်းပဲအဲ့ဒါကကြည်သွားရောလားပေါ့နော်ကျွန်တော်အဲ့လိုမမြင်ဘူးဗျအဲ့ဒါဘာဖြစ်လဲဆိုတော့သူ့အနေနဲ့သူစိတ်ထဲမှာအော်ဒါ तू မှားသွားတယ်ဆိုတာ तू သိတဲ့အချိန်မှာသူဘာမှမလုပ်ပေးလိုက်ရအောင်ဒါပေမဲ့အဲ့လိုမျိုးတနုံနုံ guilty feel မဖြစ်ချင်လို့ तू आ तू ပြုခဲ့တဲ့အတိုင်းအဲ့အတိုင်းကိုပြန်ပြီးခံယူပြီးအဲ့အတိုင်းပြန်နေသွားလိုက်တယ်အဲ့အဖြစ်ကို तू တော့ तू ပြန်ခံယူလိုက်တဲ့သဘောပေါ့နော်လိုအပ်သလားလို့မေးလူတယောက်ကအမြဲတမ်းကိစ္စတိုင်းကို rationally စဉ်းစားဖြစ်သလားပေါ့ rationally စဉ်းစားရင်တော့ဒါကြီးအမှန်စရာအကြောင်းမရှိဘူးလို့ယူဆရတယ်ဗျာဟိုအဖက်ဖက်ကနေဘယ်သူမှ win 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 situation တွေဖြစ်မသွားနိုင်ဘူးဗျာဆိုတော့ဒါကလည်းတခြားသူတွေဘယ်လိုခံစားရမလဲဘယ်လိုဖြစ်မလဲဆိုတာကိုမကြည့်ပဲနဲ့ကိုအပြစ်ခံစား guilty feel ပျောက်စေဖို့ပယ်ပျောက်ဖို့အတွက်ပဲကိုယ့်ကိုခံယူပြီးပြုလုပ်လိုက်တဲ့ဟာကတကယ်တော့အတချီးရပဲထင်တယ်နော်သူ့ရဲ့ guilty feel ကိုပျောက်ချင်လို့ပဲသူအလိုလိုရတယ်ဒါပေမဲ့သူ့ပတ်ဝန်းကျင်ကလူတွေကဘလို့ထိကြိုက်သွားလဲဘာတွေနစ်နာဆုံးရှုံးသွားလဲသူမကြည့်ဘူးအဲ့အတွက်သူလုံရက်ကမှန်တယ်မှားတယ်ဆိုတာဘယ်ရှုတော့ငါကြည့်ပြီးဘလို့ပြောမလဲပေါ့နော်အဲ့လိုသုံးသပ်စရာတွေရှိမယ်ပြီးရင်ခုနကျွန်တော်ဒီထဲမှာအစပြောသွားတယ်လေးစားမှုပေါ့ကျွန်တော်တို့လေးစားမှုရှိဖို့လိုပါတယ်ဒီအသက်အရွယ်ရလာတဲ့လူကြီးတွေကသူတို့ဘဝမှာအတိုင်းအတာတစ်ခုထိစူးစားရုန်းကန်လှုပ်ရှားပြီးတော့မှဒီအတွက်ဒီရွယ်အထိရောက်လာဗျာဆိုတော့သူတို့ကိုကျွန်တော်တို့ respect ရှိဖို့လိုပါတယ်အမြဲတမ်းလိုက်ပြီးပိတ်ပင်သားစေအပြစ်မြင်နေတာမျိုးမဟုတ်ပဲနဲ့သူတို့ပြောတာတွေကိုလည်းနားထောင်သူတို့အချိန်ပေးသူနဲ့ကောင်းကောင်း relation ပြန်ပစ်လုပ်ဖို့လိုပါတယ်ဆောင်းလေးအနေနဲ့လည်းတကယ်စိတ်ဝင်စားဖို့ကောင်းပါတယ်ဖတ်ကြည့်ပါမိသားစုတွေအချင်းချင်းမှလည်း bonding လေးတွေခိုင်မြဲပါစေလို့ဆုတောင်းပေးပြပါဆုတောင်းပေးပါတယ်ဒီထဲမှာခဏကျွန်ဖတ်ပြသွားသလိုပဲဘွန်ရှိဖို့လိုတယ်ပေါ့နော်တယောက်နဲ့တယောက်နဲ့အဲဘွန်လေးမှမရှိရင်အိမ်ဆိုတာကြီးကလည်းအဓိပ္ပာယ်မရှိတော့ဘူးပေါ့နော်အိမ်ရဲ့အဓိပ္ပာယ်ကပဲနှွေးထွေးတဲ့လုံခြုံတဲ့စိတ်လုံခြုံတဲ့နေရာလေးတစ်ခုဗျာဆိုတော့အဲဘာတယောက်နဲ့တယောက်နဲ့အဲ့လို link မမိဘူးချိတ်ဆက်မှမရှိရင်တော့အိမ်ဆိုတာလည်းတဲခုံကန်တတပဲခဏတာနားခိုရနေရပဲဗျာအဲ့တော့တမိုးရှိတဲ့မိသားစုဘွားတွေပိုင်ဆိုင်ဖန်နေနိုင်ကြပါစေအားလုံးကျေးဇူးတင်ပါတယ်